မင်္ဂလာပါရှင်ကျမကတော့ချွချွဆမ်းမ DPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအာကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်တနင်္သာရီတိုင်းမြိတ်မြို့ကရက်ကွက်တချို့မှာစစ်မှုထမ်းဥပဒေအတွက်အမျိုးသမီးနာမည်စည်းရင်းတွေကိုမေလ30ရက်နေ့ကစတင်ပြီးရအိမ်မှုတွေကလိုက်လံကောက်ယူနေတယ်လို့ဒေသခံတွေကပြောပါတယ်စစ်မှုထမ်းဥပဒေအတွက်အမျိုးသမီးတွေကိုခေါ်ယူဖို့ရက်ွက်တွင်နေထိုင်သူတွေရဲ့အိမ်အောင်စုစည်းရင်းတွေကိုရအိမ်မှုတွေစီတွားရောက်စည်းရင်ပေးသွင်းခဲ့ရပြီးရအိမ်မှုတွေကစည်းရင်ကောက်ယူထားတယ်လို့ဆိုပါတယ်အခုစည်းရင်ကောက်ယူတာကသင်တန်းအပတ်စဉ်၅အတွက်ခေါ်မှာဖြစ်တယ်လို့ပြောသွားပြီးအိမ်မှာရှိတဲ့ main clay နာမည်စည်းရင်တွေကောက်ယူထားတယ်လို့ကံဖြားနေမြင်မှာနေထိုင်တဲ့ဒေသခံအမျိုးသမီးတဦးကပြောပါတယ်ဒါ့အပြင်မြိတ်မြို့ခရူတော်ရက်ကွက်နဲ့အထက်ကံဖြားရက်ကွက်မှာနေထိုင်တဲ့ဒေသခံတွေကိုအောက်ချုပ်ရေးမှုတွေကစစ်မှုထမ်းဥပဒေအတွက်မေလ31ရက်နေ့မှာအစည်းအဝေးခေါ်ယူထားတယ်လို့မြို့ကန်တွေကပြောပါတယ်ရှင်။ပဲခူးတိုင်းရှေ့ပိုင်းမှာရှိတဲ့ကျေးရွာတချို့မှာစစ်မှုထမ်းရရေးအတွက်တအိမ်ကိုတစ်လ100,000ကျပ်ပေးသွင်းချရတယ်လို့ဒေသခံတွေစီကသိရပါတယ်။စစ်ကောင်စီတပ်ကကျေးရွာတွေစီတွားရောက်ပြီးစစ်မှုထမ်းဖို့လူခေါ်နေပြီးလူမပေးနိုင်တဲ့ရွာတွေအနေနဲ့ပတ်စံပေးဖို့ဖိအားပေးခံနေရတာလို့ဆိုပါတယ်။တထောင်ခွဲလာကောက်လို့ပေးလိုက်ရပြီလို့ကဝါမြို့နယ်ကပြည်သူတဦးကပြောပါတယ်။စစ်ကောင်စီတပ်ကရွာတွေအထိဆင်းပြီးစစ်မှုထမ်းဖို့လူခေါ်တာတွေကြောင့်ကျေးရွာနဲ့အမျိုးသားတွေထွက်ပြေးတိမ်းရှောင်ရတာတွေလည်းရှိနေတယ်လို့ဒေသခံတွေကပြောပါတယ်။စစ်တပ်ကရွာတွေအထိဆင်းပြီးလူစုတာထက်ငွေရှာတာလို့ပဲခူးမြို့မှာနေထိုင်သူတဦးကပြောပါတယ်။အဲ့ဒီဒေသမှာစစ်မှုထမ်းအကျုံးဝင်သူစီးရင်ကိုကောက်ယူထားပြီးစစ်မှုထမ်းဖို့ဆင့်ခေါ်ချိန်မှာတော့စီးရင်ပါသူတွေတိတ်ရှောင်နေတယ်လို့လည်းဒေသခံတွေကပြောပါတယ်ရှင်။ဝိုင်းမော်မြို့နယ်အနီးလပန်းရွာမှာတိမ်းရှောင်နေတဲ့ဆစ်ရှောင်ပြည်သူတွေဟာ AR မြေရေတက်လာတာကြောင့်ကြိုတင်တိမ်းရှောင်နေရပါတယ်။ခဏသတင်းပေးပို့ထားပါတယ်ရှင်။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်မိုင်းနာကြီးရွာအုပ်စု AOD မြေကန်နဘေးကလပန်းရွာမှာတိမ်းရှောင်နေတဲ့ဆစ်ရှောင်ပြည်သူတွေဟာ AOD မြေရေနင်းတက်လာတာကြောင့်ကြိုတင်တိမ်းရှောင်သူတွေလည်းရှိနေတယ်လို့ဆစ်ရှောင်သူစီကသိရပါတယ်။ AOD မြေရေဆိုရင်မကိုကျွလွန်လာတာကြောင့်မေလ29ရက်နေ့ညကစစ်ဆောင်တရှုပ်ကုန်းမြင့်ပိုင်းကိုပြောင်းရွှေ့နေထိုင်နေကြရတယ်လို့စစ်ဆောင်တယောက်ကပြောပါတယ်။ကျမတို့ကြတော့အဲကိတ်ရပေါ့နော်ဒီစစ်ဆောင်စကန်လက်တန်ကြီးရပေါ့အဲစစ်ဆောင်စကန်ကဒီရောက်တဲ့မင်းနဲ့ကလုံးဝကိတ်ရကဘာမှပဲကျတော့စစ်ဆောင်ဆောင်ကြတယ်အဲကကျတော့မင်းကြီးကတော့ရေအရန်ကြီးလာတယ်မင်းကြီးကရေတစ်နေလုံးဒီတက်လာကတော့ရေကတော့တော်လေးတက်တယ်ကျတော့ဒီတစ်ဆေကျော်လောက်တက်တယ်လို့ခမန်းကြည့်ကြပေါ့နော်အဲ့တော့တက်ကတော့သူရင်နေတော့စစ်ဆောင်မစ်စိတ်လူရတီနင်းနာမှာကျတော့အဲ့နင်းနာမှာမနေဘူးရကကျတော့ပုံပြီးကြောက်တာပေါ့အဲ့မကြောက်ပါနဲ့ကျတော့ကျတော့မင်းရတချို့သူတွေကလူငယ်တွေဒီလိုကလေးတွေနဲ့တက်ကြီးတွေတွေကိုကျမတို့ဒီကုန်းနေမှာပေါ့ဒီအဆက်သက်အရွာကုန်းမှာကျတော့ဆေးပြောင်းတာတွေတချို့သူတွေလုံးကြတယ်ပေါ့နော်အဲ့လိုဆေးပြောင်းတာတွေလုံးကြတယ်ရအခုဒီနေ့နင်းတော့ပြန်ကြတယ်ဒါပေမဲ့အများကြီးတော့မဟုတ်ဘူးပေါ့နင်းဆိုရင်မတော်ရှိနေသေးရဲ့ဟောလာခုဒီတော့စိတ်ချလို့တော့မရဘူးဒီလိုတော့ကြည့်နေသေးပေါ့မေလ30ရက်နေ့မှာတော့ရေအနည်းငယ်ကျသွားပေမဲ့ဆိုရင်ရေမတ်ကျော်နေသေးတာကြောင့်စစ်ဆောင်ပြည်သူတွေဟာနောက်တစ်ကြိမ်နေရက်ပြောင်းရွှေ့ရတော့မလားလို့ဆိုရင်နေကြပါတယ်။မေလ29ရက်နေ့လောက်ကစပြီးကချင်ပြည်နယ်အချက်ပိုင်းမှာမိုးရွာသွန်းပြီးတောင်ကျရေများတာကြောင့်အေယဝတီမြေကြီးကြီးလာတာဖြစ်ပါတယ်။အေယဝတီမြေကြီးမြင့်တက်လာတဲ့အတွက်မြစ်နားမြို့ပေါ်မြေနေရက်ကွက်တွေကလူနေအိမ်တွေအထိမြေကြီးရှန်လာတာကြောင့်ညသွင်းချင်းပြောင်းရွှေ့နေကြရတယ်လို့သိရပါတယ်။လပန်ကြီးရွာမှာခိုးလုံနေတဲ့စစ်ရှောင်တွေကတော့ရေဘေးဖြစ်လာရင်အသင့်ပြောင်းရွှေ့နိုင်ဖို့အတွက်ကြိုတင်ပြင်ဆင်နေကြတယ်လို့စစ်ရှောင်သူကပြောပါတယ်။ကျွန်တော်တို့ကအခုတော့ရေဘေးနဲ့တခုဝင်လာဆိုထုတ်ပေါ်လာအသင့်ပြင်ထားတဲ့ချိန်ကမနေ့ကချိန်နေပြီးတော့ထုတ်ပေါ်လာပြင်ထားကြတယ်။ဒါလို့အခုမနေ့ကကျွန်တော်ကတို့ပြင်မှတ်ဘယ်နော်တက်မှတ်ထားတယ်။ဒီချိန်ရေတက်လာရင်တော့ဘယ်နော်တို့နေရဲ့ဒီအစ်ပြင်ဒီဒီရှိအဲ့ဒီပြင်ဒီတိုက်တော့တို့ရှောင်တတ်မယ်ပေါ့။ဒီရွာထဲမှာပဲဒီရွာထဲမှာနည်းနည်းသွားနင့်တယ်ပေါ့နင့်တဲ့ကဒီနင့်တဲ့ဘက်ကိုရွာထဲမှာကျတော့ရှောင်ဖို့တော့တည်တင်ကြတယ်ပေါ့လပန်ရွာစစ်ဆောင်စခန်းမှာပြီးခဲ့တဲ့မတ်လကဖြစ်ပွားခဲ့တဲ့ဝိုင်းမော်မြို့နယ်ရှင်ရောင်ပင်အနီးတစ်ဝိုက်ကပြည်သူစစ်နဲ့စစ်ကောင်စီပူးပေါင်းတပ်တွေနဲ့ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်တွေကြားတိုက်ပွဲတွေကြောင့်စစ်ကောင်စီကရွာချင်းမှာပိတ်ထားခံရတဲ့အောင်မြင့်နေရွာဒေသခံအများစုနဲ့ရှင်ရောင်ပင်ရွာကအိမ်ထောင်စုခုနှစ်စုအပါအဝင်စစ်ဆောင်600ကျော်ခိုးလုံနေထိုင်ကြတာဖြစ်ပါတယ်ကျမဟန္နာပါ
မကွေးတိုင်းကန့်ကောမြို့နယ်မြောက်ခရင်ကျေးရွာမှာထိုင်ချတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့တွေနဲ့ပြစ်စောထီးတွေဟာမေလ30ရက်နေ့ကရွှေဘိုကျေးရွာနဲ့ရေတာကျေးရွာတို့ကိုစစ်ကြောင်းထိုးဝင်ရောက်ခဲ့ပြီးရွှေဘိုကျေးရွာကစိတ်ဝေဒနာရှင်တဦးကိုခေါင်းဖြတ်သက်ကရွာကိုပါမိရှို့ခဲ့တယ်လို့ဒေသခံတွေကပြောပါတယ်မြောက်ခရမ်းကစစ်သားနဲ့ပြည်စော်ထီ300လောက်ကရွှေဘိုကျေးရွာနဲ့ရေတာကျေးရွာတွေကိုစစ်ကြောင်းထိုးပို့လာတာကို PDF ရဲဘော်တွေကတင်တော်နဲ့ရွှေဘိုရွာကြားမှာဖြတ်တိုက်ခဲ့ပြီးအပြန်လှန်ပစ်ခတ်မှုဖြစ်ပွားခဲ့ကြကစစ်ကောင်စီဘက်ကအထင်အားလို့ရွှေဘိုရွာထဲဝင်ပြေးပြီးအခုလိုပြုလုပ်သွားတာလို့ဒေသပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တဦးက DPP ကိုပြောပါတယ်ရွှေဘိုကျေးရွာထဲဝင်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကဒေသခံတွေရဲ့ပစ္စည်းတွေကိုလူယူပြီးအသက်35နှစ်အရွယ်စိတ်ဝေဒနာရှင်အမျိုးသားတဦးကိုတပ်ဖြတ်ကမိရှုခဲ့တဲ့အတွက်ကျေးရွာမှာရှိတဲ့နေအိမ်66လုံးမိလောင်ပျက်စီးသွားတယ်လို့ဒေသခံတဦးကပြောပါတယ်။ပြီးခဲ့တဲ့မေလ16ရက်နေ့ကလည်းစစ်ကောင်စီတပ်သားတွေနဲ့ပြည်စောထီးတွေဟာရွှေဘိုကျေးရွာကိုမိရှုခဲ့တဲ့အတွက်အင်ဂျင်900ဝန်းကျင်ရှိတဲ့အထက်ကလူနေအိမ်266လုံးမိလောင်ပျက်စီးခဲ့ရပြီးအခုအချိန်က၄ချိန်မြောက်မိရှုခံရတာဖြစ်ကမိဘသင့်ပြည်သူတွေအတွက်အကူအညီတွေလိုအပ်နေတယ်လို့သိရပါတယ်ရှင်။ဒီပီပီရုံးမြေတန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါ။ကျွန်မကတော့ချူချူဆမ်းပါ။ကျေးဇူးတင်ပါတယ်ရှင်။